ဆယ်ကျိုးပြီးရေကြီးရေရှမ်းဖြစ်ခဲ့တဲ့ဝမ်းရင်းမြို့နယ်တွေကဒေသခံတွေဟာရေစီးနယ်မျိုးပါသွားတဲ့ကိုပိုင်နွားတွေကိုပတ်စံပေးပြီးပြန်ရွေးကြကြရပါတယ်။ရေစီးနယ်မျိုးပါလာတဲ့ကျွေးနွားအစရှိတဲ့တရိတ်ဆန်တွေကိုဆယ်ယူထားသူတွေကမူလပိုင်ရှင်တွေကိုအလကားပြန်ပေးတာမရှိသလောက်နေပါပြီ။အနည်းဆုံး15,000ကနေအများဆုံး6,000အထိပေးပြီးပြန်ရွေးကြရတယ်လို့ဆိုပါတယ်။ရန်လကားပြန်ဆွဲသွားတာကတော့တော်တော်ချာချာသွားပါပဲတယောက်တည်းလောက်ပဲနေရတယ်။ဒီလိုများများပေါ့နော်။ဒီလိုများများလည်းကျွန်တော်တို့နဲ့ညီသက်ရာကိုတော့မနှောတိပြီးတာအေးကြီးသားဆိုရသေးတာ။ဘယ်လောက်ကြီးနေရတော့ငါကတော့တသိန်းဝန်းကြီးရတယ်။ငါကတော့တသိန်းနှစ်ပေါင်းကြီးရတယ်။ငါကတော့3,000ကြီးရတယ်။ငါကတော့2,000ကြီးရတယ်။ငါကတော့5,000ကြီးရတယ်။မကြီးရတဲ့နှွားရည်ကမကြားတဲ့လောက်ပဲတော်တော်ကြိုးတယ်သူတို့လေလောက်ပဲစဉ်းစားတော့နေရတဲ့ကားလည်းကွာတော့သူရတော့ပြီးမှုကြီးရတာပဲကျွန်တော်တို့သွားကြတယ်ကွာတော့၆ပြီးတော့လည်း၆ပြီးမှပေါ့ပြန်ဆုံးတော့လည်းပြောတယ်အဲဒါတော့သူတို့ဘူးတင်းဘူးရတယ်ပေါ့ဒီမှာကျွန်တော်တို့ပြန်ဆုံးရရတယ်ဆက်လို့မရဘူးတော့ပြန်ဆုံးလာတော့အခုကအစာပိုင်းမှာမုန်တိုင်းအရှိန်ကြောင့်မိုးများပြီးမြန်မာနိုင်ငံတိုင်းနဲ့အပြည်နယ်အများစုရေကြီးရေရှမ်းဖြစ်ခဲ့တဲ့အထဲမှာမန္တလေးတိုင်းဝမ်းရည်မြို့နယ်တွေကစမုတ်ဆဲလဲကျိုးခဲ့ပါတယ်ရေကြီးရေရှမ်းမှုကြောင့်တနိုင်တစ်ပိုင်းသာတည်ယူနိုင်ကြသလိုအသက်လွတ်အောင်ပြေးခဲ့ကြရတဲ့အခြေအနေဖြစ်ခဲ့ပြီးရေပြန်ကြချိန်မှာအခုလိုငွေနဲ့ပေးပြီးပြန်ရွေးခိုင်းတာတွေမလုပ်သင့်ဘူးလို့ဒေသခံတွေကပြောပါဗျ။ပြောရတော့ဦးရတာတော့မလုပ်သင့်ဘူးတော့။ဘာအကုန်လုံးကဒုက္ခပဲဝေဒနာရှိတယ်။အကုန်လုံးကတော့ကျွန်တော်တို့လည်းတိတ်ကောက်ကြရတာပဲမှန်တယ်ပြောတယ်။ဒီကိစ္စကအကုန်လုံးကဒီပွားရေးပါနေတာအကုန်လုံးမတိကပြန်လာတော့ခုရေးထဲမှာပါလာကျွန်တော်တို့တောင်းယူပြီးပြီးနေပေါင်းလာတော့အကုန်လုံးတိကပြန်လာမှဒီလိုကြီးပဲကျွန်တော်တို့ဒီမှာတရားလို့တရားလို့မျိုးပေါ်ဘူးနော်ဒီကျွန်တော်တို့ချက်တဲ့နေလုံးမှာပြန်လာမယ်လို့အချင်းချင်းဗျာဒါမျိုးကတော့မလုပ်သင့်ဘူးဒီကတော့ဘုလိုဖြစ်နေတဲ့ဒီမှာပုံစံသာပဲပုံစံသာပဲဒီလိုလာမရှိတော့ဘူးကျွေးနွားတရိတ်ဆန်နေဖြစ်ပေမဲ့မွေးကင်းစာအွေကလေးကတရွတ်တရွတ်မွေးလာရသလိုလက်ပွန်းတတိနေထိုင်လာခဲ့ရတာကြောင့်အသက်ရှင်နေတာကိုပဲဝမ်းသာနေကြရပြီးတောင်းတလောက်ငွေကြီးပေးကမဖြစ်မနေပြန်ရွေးကြရပါတယ်။ရေကြီးချိန်မှာတောင်းသူအများစုကမိမိပိုင်ဆိုင်တဲ့နွားအပါဝင်ကျွေးဝက်စိတ်ကျင့်နယ်ဘေးတွေကိုလွှတ်ပေးခဲ့လိုက်တာကြောင့်ရေစည်းနယ်မျိုးပါကုန်ပြီးအသက်ရှင်လည်းပြန်တွေ့ရတာရှိသလိုတည်ဆုံးတာတွေလည်းရှိပါတယ်။လည်းပုံရည်ဘလိုများလေးဖြစ်တယ်စိတ်ကြီးလွားကြီးအဲ့ဒါတချို့လည်းအခုချိန်ကြီးအစားအသောက်ပြန်မရတဲ့လွားကြီးရှိကြပေါ့တချို့လည်းပြန်မသိတော့ဘူးကျွန်တော်တို့လွားကြီးတွေဆယ်ကောင်က9,000ပဲကျန်တော့တယ်ဟို9,000ကပြန်စားလို့မရသေးဘူးအဲ့ဒါကြီးအော်ရွာတွေကလည်းကျွန်တော်တို့မိမိပဲဘယ်မှာကောင်းကြီးလွားတော်ပြောက်ဟိုနှစ်ပေါင်းလုံးနဲ့ပြောက်လို့ကပြောက်မလို့ဒီလိုကြီးရောပြောက်ပြောက်ပြောက်ချတာကြီးရှိကြတယ်ဟိုတယောက်ဝန်ဒီဒေတာမှာခိုင်းနွားတကောင်ကိုကာလပေါင်စီရ76သိန်းခန့်ပေါင်နေပြီးနမတကောင်ကတော့70သိန်းလောက်တန်ကြီးရှိနေပါတယ်။ဝန်ဒီမျိုးနယ်ရည်ကြီးမှုမှာအဲ့ဒီမျိုးနယ်တွေကကြီးရွာတွေအားလုံးရဲ့ကျွေးနွားအစရှိတဲ့တရိတ်ဆန်အကောင်ကြီးယာနဲ့ချီမျိုးပါဆုံးရှုံးခဲ့ပြီးအသက်ရှင်တဲ့ပြန်တွေ့တာတွေရှိသလိုချောင်းမြောင်းတွေနဲ့လမ်းတွေပေါ်မှာတည်ဆုံးနေတာတွေလည်းရှိတယ်လို့ဆိုပါတယ်။ရအောင်လာရကြောင်းနေကြတယ်ဘယ်ညာနေကြလာတဲ့ခါကျတော့ဘုရားဒီကဘူးကိုခက်ခဲသွားပြီ။မြောင်းကိုဒီနေ့တော့ရမောင်းနေပြန်လေးကိုခက်လိုက်လို့ဘယ်ညာနေပြန်သွားဟုတ်ဒီအားအောင်တော့စိတ်ကြတဲ့ကောင်ခက်လိုက်လို့ဘယ်ညာနေကိုရေးဖြစ်သွားလေ။ဆက်ဆံဘုရားဒီကဘူးကိုဟာခက်ခဲဖြစ်တော့နွားရီကိုလည်းမဖောက်တော့တဲ့ဘုရားရဲ့အိမ်မှာညှိနေတဲ့ကြီးတွေရောက်တော့ညာလေးဘူးအဲ့ဒီဘူးပါသွားကြတော့ဗော။မောင်ကြီးကလည်းနေတဲ့ခါကျတော့မောင်ကြီးအသက်ဆုံးဆုံးမှာနေရာတွေတခုခုပါလိမ့်ရှိတယ်။ဘယ်လိုဒီမှာဟိုဒေရီနဲ့ညာကြတာဟုတ်။ဒီလိုမျိုးမောင်ကြီးခံရမရောရှိခဲ့ပါတော့အဲ့ဒါဒီလာတဲ့ခါကျတော့ဟိုဒီကများတော့သွားမလို့မပြေးနိုင်တော့ဘူး။ဒီကုတ်တက်ကိုပဲဖြစ်နေလို့ဖြစ်နေရပါတော့ငောင်းလာမရောတော့ဘူး။ဘောတော့တော့လည်းရုံးနေရတဲ့ခါကျတော့အသက်ဆုံးဆုံးပါလိမ့်ရှိတယ်။ကျွေးတော့တည်ဆုံးမှုနဲ့ပတ်သက်ပြီးကြီးရွာတွေမှာသက်ဆိုင်ရာအဖွဲ့အစည်းတွေကစည်ရင်းကောက်သွားပေမဲ့တည်ဆုံးပြောင်းဆုံးစည်ရင်းတွေအတိတ်တကျမရှိနေဘူးလို့တောင်သူတွေကပြောပါတယ်။ရေပိတံကြောင့်အိုးအိမ်ပျက်စီးဆုံးရှုံးတာကျွေးတော့ဆရဲအိမ်မူတရိစံတွေတည်ကြည်ပျက်စီးဆုံးရှုံးတာတွေပြင်မျိုးစေ့ဝန်းစာအတွက်တူလောင်ထားတဲ့စပါးနှံပဲစစ်တုံဆရဲတီးနှံအလုံးပျက်စီးတာ403စက္ကရိယာတွေအစပျက်စီးကြလို့ဆုံးရှုံးမှုများခဲ့ကြရပါတယ်။စက်တင်ဘာ17ရက်နေ့ညနေပိုင်းမှာစမုံဆဲကျိုးကြလို့စနေရက်မနေ့ပိုင်းမှာရေအမြင့်ဆဲပေကျော်အထိမြင့်တက်ခဲ့တာကြောင့်စမုံဆဲအောက်ဘက်ကကျွေးရွာပေါင်း20ကျော်ကလူဦးရေတောင်းတဲ့ချီရေပေးတင်ခဲ့ရတာပါစက်တင်ဘာ14ရက်မှာရေပြန့်ကျသွားပြီးနောက်
ကျေးရွာတွေမှာတင်ကျပ်နေတဲ့နှုံးတွေနဲ့အပျက်စီးတွေကိုလက်ရှိအချိန်ထိကိုထူကိုထရှင်းလင်းရေးတွေလုပ်နေကြရတယ်လို့သိရပါဗျ။